အားလုံးမင်္ဂလာပါဒီနေ့ဦးဇင်းတင်ပေးမယ့်အကြံသင်ခန်းစာကတော့ကော်လန်နေရိုးတွေကိုအတိုးလျှောက်လုပ်တဲ့သင်ခန်းစာပါကော်လန်နေရိုးတွေကိုအတိုးလျှောက်လုပ်တဲ့နေရာမှာပို့ပြီးတော့မြင်တာအောင်လို့အခုဒီနေရာလေးမှာ ABC စာလုံးလေးရေးပေးထားပါတယ်ကော်လန်မတို့ခင်အရင်ဆုံးကော်လန်တစ်ခုလုံးကိုဆက်လက်မှတ်အောင်မယ်ကော်လန်တစ်ခုလုံးကိုဆက်လက်မှတ်မယ်ဆိုလို့ရှိရင် control နဲ့ space bar ကိုနှိပ်ပါ control ကိုနှိပ်ထားပြီး space bar ကိုနှိပ်ပါပြပြဆိုလို့ရှိရင် control plus ကိုနှိပ်ပါနောက်တစ်ခုလိုချင်တယ်ဆိုလို့ရှိရင်လည်း control plus ကိုနှိပ်ပါပြန်လျှောက်ချင်တယ်ဆိုတော့ control minus ကိုနှိပ်ပါ control နှိပ်ထားပြီး minus ကိုနှိပ်ပါထပ်လျှောက်ချင်လည်းပဲ control နှိပ်ထားပြီး minus ကိုနှိပ်ပါဒါဆိုလို့ရှိရင်တော့ column နဲ့ပတ်သက်ပြီးတော့ပြီးသွားပါပြီ row တစ်ခုတိုးချင်တယ်ဆိုလို့ရှိရင်အရင်ဆုံးရိုးတစ်ခုမတိုးခင်ရိုးတစ်ခုလုံးကိုဆက်လက်မှတ်ပါအောင်မယ်ရိုးတစ်ခုလုံးကိုဆက်လက်မှတ်မယ်ဆိုလို့ရှိရင်8နဲ့ space bar ပါ8ကိုနှိပ်ထားပြီး space bar ကိုနှိပ်ပါအတိုးလျှောက်ရတော့ column နဲ့အတူတူပါပဲတိုးမယ်ဆိုလို့ရှိရင်တော့ control plus ပါထပ်တိုးခြင်းလည်း control plus ပါပဲပြန်လျှောက်မယ်ဆိုရင်တော့ control နဲ့ minus ပါ control ကိုနှိပ်ထားပြီး minus ကိုနှိပ်ပါထပ်လျှောက်ခြင်းလည်းပဲ control ကိုနှိပ်ထားပြီး minus ကိုနှိပ်ပါဒီတော့ဆိုတော့အားလုံးနားလည်မယ်လို့ထင်ပါတယ်